1342ခုနှစ်နောင်တကူလပြည့်ကျော်9ရက်နေ့ညရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်မန္တလေးမလန်စေးဆံလူအသင်းကြီး၏ဆံလူအသင်းတော်က၄000ခန်းလန်းတရက်စဉ်ဝင်းအတွင်း၌ဆင်ရင်ကျင်းပါသည့်ဓမ္မသဘင်ဝေဟောကြားအပ်သောခௌတကနိကေသုတ္တနိဗ္ဗာန်ပါဠိတော်၌လာသောမင်္ဂလာသုတ္တံတရားတော်ဤသထမအပိုင်းပူဇာစပူဇနိယမင်္ဂလာဤမင်္ဂလာတရားမဟောသေးမနာသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအဘိညုမြတ်စွာဘုရားအားယုံသေးစွာလက်အုပ်ချီမိုးရှိခိုးကြရအောင်ကရုဏာသီတလဟတယံပညာပိဇောတဝိဟတမောဟတမံသနရမရလောကကရုံဝန္တသူခတံဂတိဝိမုတ်တံဧတေနသစ္စာဝေစေနဒုက္ခိတာဟောတုသာတဝောကရုဏာသီတလဟရယံမဟာကရုဏာတော်မြတ်အတွင်တပြည့်လလဖွေးလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောပညာပိသောတဝိဟတမောဟတမံအရဟတမပညာတိဟူသောစီမိယံဖြင့်အဝိဇ္ဇာတိဟူသောမိုင်မောင်ကိုပဲဖြောက်တော်မူပြီးထသောသနရာမရလောကကရုံလူနတ်တို့နှင့်တကားဖြစ်သောတတလောကလုံးဤညေယံဥခယလေးအမြပြုတတ်သောဆရာတစုဖြစ်တော်မူပါပေထသောဂတ္တိဝိမုတ်တံဒေဝမနုသနိရယနေမေတ္တာတရိစံလယံအရှိငါတံသောဂတ္တိမှလည်းဒုသာကင်းလွတ်တော်မူပြီးသတော်သုဂတံစကားချောင်းခွန်လူ၌ထွန်းလဲနှခုံးကိုသာကျိုးရှိရာကိုကောင်းစွာမဲ့သွဲဆိုတော်မူတတ်ပေထသောဘုဒ္ဓံအသစ္စာလေးပါးမြတ်တရားကိုပြတ်သားထင်တယ်သိမြင်မိတာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထာတော်မြတ်စွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တို့သည်ဝန္တေဝန္တမတရားဟောတရားနာပြီးရန်ကြွား၍ချမ်းသာစေကြောင်းဆုမွန်တောင်းလျက်အောခေါင်းညွကျွလဲအောင်မို့၍ရှိခိုးကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာဝိစေနဤသို့လောကံဘောထုတ်ပြန်၍အောင်မံသောပဏာမသစ္စာစကားကိုပြောဆိုရလေသောကြောင့်ဗာဒဝေါတယရှိခင်စေကောင်းဝိညာဉ်ကုန်သောသူတော်စင်ပရိသတ်ပေါင်းတို့သည်ဒုက္ခိတဝိယကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟုတ်သူပြကြပါစေကောင်းတည်းနိဒုက္ခသာဆင်းရဲကသိမှလည်းကင်းကျင်းကြကုန်သည်ဟုတ်သူပြကြပါစေကောင်းတည်းနိဗ္ဗာန်သာဘိယံကသိမှလည်းကင်းကျင်းကြကုန်သည်ဟုတ်သူပြကြပါစေကောင်းတည်းအသောကာသမညိုမမိန်တကိုရှိန်၍ဇောယိမနှောင်းကြောက်ကြပူဆွေးကိုကျွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟုတ်သူပြကြပါစေကောင်းတည်းဟောတုယခုစွာသောသစ္စာစကားနှင့်ပုလောတမေတ္တာရအရှင်ဝါကြောင့်အချိန်မကြာကိုစည်းကိုငါဖြစ်တော်မူကြပါစေကောင်းတည်ယသောဘုရားရှင်ကိုရောမြတ်အားကရုဏာပညာနဘာတို့ဖြင့်ချီကျူးအပ်သည်သောမနာကာတာဖြင့်ရှ िख ုတ်ကိုရောပူဇော်မတော်လို့ပြီးသွားတော့အ ਈ ရောပရိသတ်များချမ်းသာစွာချမ်းသာသလိုချမ်းသာသောအရိယာပုံနဲ့ဒ
တရားနာနိုင်ကြပြီချမ်းသာသလိုတရားနာနိုင်ပြီဆိုတော့ဟုတ်လားအိနာကြီးတွေတော့မရဘူးထိုင်နာပဲရမတ္တနာလည်းရပါတယ်နတ်ပါဠိများတရားနာသလိုမတ္တနာများလည်းပဲနာကောင်းပါအိမ်နာတော့လက်မခံဘူးခေါင်းကြီးတို့တရားပေါ်တော့ဒေကန်းကျွန်းမြို့နယ်ခေါင်းကြီးတို့ဆွမ်းဆန်တော်လူသင်ဘောက်ပါရရှိတဲ့ဆွမ်းဆန်တော်များဆိုပြီးတော့ဆယ်ရင်ပြုစုထားတဲ့ဆွမ်းဆန်တော်များမစုံသေးဘူးတခွေဣတလီပေါင်450ဖြန့်ချီးပြီးတော့ထားရမှာအသေးတော်ဒကာကြီးများရဲ့လက်ထက်အိမ်ပေါင်း150ပဲရောက်သေးတယ်ဆိုတော့အိမ်300ကျော်ကျန်သေးတယ်တရားပွဲတော်ရိပ်ရွှေ့ထားလို့ကောင်းတရားပွဲကအရင်ဆန်ကအကျွေးဖြစ်နေတယ်ဟမ်ဘယ်ဘိုးကြီးခင်မညီမရခမ်းမဆောင်အတွက်လည်းပဲနှစ်ခန်းအာဝင်ပြီးတော့လူတန်းထားကြတော့ဘုန်းကြီးတို့သင်္ကန်းညွန်နေသူနေသားများရဲ့ဒါနကဆွမ်းဒါနကျောင်းဒါနအာသနာတော်ရဲ့မိဂိုရာ၄ပါးတို့တွင်စန္ဒီဟူသောမိဂိုရာကျောင်းဒီဟူသောမိခိုရာလို့မိဂိုရာ2မျိုးတို့ဘောအောင်ဆောင်ရွက်တဲ့ကောင်းမှုပေါင်းစုပြုကြတဲ့အခါနာပဲဤကဲ့သို့ဆွမ်းဒါနကျောင်းဒါနဒါနကောင်းမှု2မျိုးပေါင်းစုဆောင်ရွက်ကြတဲ့ဘုန်းကြီးတို့အမျိုးကောင်းသားများအမျိုးကောင်းသမီးများဤဆွမ်းပစ္စည်းကျောင်းပစ္စည်းတို့ဖြင့်အရင်နေ့လူတန်းကြပူဇော်ကြတယ်အလူကံပုဂ္ဂိုလ်တွေဘယ်သူတွေလဲဆိုခဲ့မလုံသိကြီးရဲ့စီကံဥပဒေအရသတ်မှတ်ပြီးတော့ထားတဲ့ဇဂိုက်မင်းမွန်မင်းဝတောင်တန်းကြီးတခုရှင်အရဟံမတိစတင်ခဲ့တုန်းကတော့ဂျောင်းကြီး6ချောင်းပါဒီကနေ့တော့ဂျောင်းပေါင်း615ချောင်းဖြစ်သွားပြီသခိုင်းတောင်သာသနာစတုန်းကဗကံနော်တာမင်းစောတို့ရှင်အရဟံမတိသူမြတ်တို့သာသနာပြုစုနေတဲ့ခေတ်နဲ့တပြိုင်တည်းစခဲ့ရှင်ရဟန်းသခိုင်းတော်ရမီတော့ပပကြောင်စတင်တော့ခိုးသာသနာပြုတပြည့်တပြည့်ကြောင်ကြီးတွေထူကြောင်လို့ထင်ရှားခဲ့တာ၉ကြောင်လို့ထင်ရှားတယ်၉ကြောင်ကိုဂျိုးထောင်အောင်ဝင်ရမယ်ဆိုပြီးတော့တချို့စာဆက်ကြเนาะ၉ကြောင်ကိုဂျိုးထောင်မလို့ဝင်မယ်ဆိုတော့တချို့ကအေးတောင်ပေါ်မှာဂျိုးထောင်နေတယ်လို့အောက်မိတယ်ဂျိုးထောင်ဆိုတာကြောင်ထိုးတာပြောတာမလား၉ကြောင်မှာသွားပြီးတော့ဂျိုးထောင်ကြောင်ကပ်ပြီးတော့နေတော့မယ်ဒီလိုပြောတယ်တော့ကိုရောင်ဒီကနေ့တော့ဓမ္မ615ရဟန်းသာဝတိသူတော်သီလရှင်5400ရှိသွားပြီ5458ပါရဟန်းတော်ပေါင်း1295ရှင်သာမဏေပေါင်း1969သီလရှင်2190လူသူတော်6ပါပေါင်းလိုက်ရင်5458သော5458ပါးတွင်အဘိဓဇမဟာရဒဂုရုဆရာတော်ကြီးတပါးပြိကသုံးဘုံဆောင်ဆရာတော်ကြီးတပါးဝိနည်းငါးချမ်းဆောင်ပုဂ္ဂိုလ်၄ပါးသုံးသုံးချမ်းဆောင်တဲ့ပုဂ္ဂိုလ်50တပါးပါဠိဘာရကူဘောရပုဂ္ဂိုလ်ပေါင်း7ပါးပထမကျော်ဘောရပုဂ္ဂိုလ်ပေါင်း20ပါးဓမ္မသီယဘောရပုဂ္ဂိုလ်ပေါင်း210ဤကဲ့သို့ဝတ္တုဂုံတို့ဖြင့်ကြီးကျူးအပ်တဲ့ပုဂ္ဂိုလ်များမိခင်တည်င်းသုံးလျက်ရှိသောဇဂိုင်းမင်းဝမင်းဝတောင်တန်းကြီးသုံးရဘွာကတော်မူကြသည့်ယဟန်သာမင်းသူတော်သီလရှင်များအားမန္တလေးအနောက်ပြင်မလွန်ရွက်တဲ့ကဆံလူသင်းကြီးကနေပြီးတော့20ဝတ်မပြည့်လူပြီးတော့လာခဲ့တာယခု83နှစ်လူလို့ပြီးခဲ့ပါပြီမြန်မာသက်ကလေး1258ခုနှစ်ကစတင်လှူခဲ့တဲ့ဘုန်းကြီးတို့မလွန်ဆန်လူသင်းဟာ
ตะนี่ตะจิงตะจิงหลุบี้တော့ลาแก่ดาตะกุโซยิน84ตုံးจิงหลุบี้พี่ลาละดา44คุเนี่ยวาด้วยดอตะเล่มาหลุยิน84จิงเหมี่ยวหลุดำแม่อหลุวะဖြစ်ပါတယ်ตะกุจูบันနေจ่าดา84จิงเหมี่ยวอะด้วยจูบันနေจ่าดาဖြစ်ပါတယ် မလွန်ဆန်လူသိရဲ့ယာပြီးပွဲဆင်နွှဲဖို့တဲမဝေးကြတော့ဘူးမလွန်ဆန်လူသိယာပြီးပွဲဆိုပြီးတော့ဆင်နွှဲဖို့မဝေးဘူးမြမပြီးမှာဘယ်အသင်းဘွဲမှာယာပြီးပွဲရဲ့လို့ဆင်နွှဲခဲ့တာမရှိသေးဘူးအသင်းဘွဲတကအသင်းဘွဲတို့တဲ့အသက်ရှည်ဆုံးဘုန်းကြီးတို့အသင်းကြီးကယာပြီးပွဲကိုပထမဆုံးဆင်နွှဲလိုက် ဒီတော့အသက်တန်းရှည်လာပြီဖြစ်တဲ့မလွန်သိကြီးရဲ့လုပ်ငန်းဟာဒီကနေ့တပီလုံးအတိကျံပြလျက်ရှိပါပြီ။တပီလုံးအတိကျံပြလျက်ရှိနေတဲ့မလွန်သိကြီးရဲ့လုပ်ငန်းတစ်စိတ်တစ်ရေသားဟာဘုန်းကြီးတို့သင်္ကန်းကျုံကိုလိုက်ယခုရောက်ရှိနေတယ်။ဒါကြောင့်သင်္ကန်းကျုံနယ်သူနယ်သားများလူတန်းရတဲ့ဆွမ်းဆန်တော်တွေဟာမန္တလေးအသင်းမကြီးထံပို့အသင်းမကြီးကကပ္ပိယကာရကတာဝန်ယူ 9,000 ရာမျက်ရှိတဲ့သကိုင်းတောင်တန်းကရဟန်းတော်တွေသူတော်သီလရှင်မြတ်ထံပို့ပြီးတော့လာလတ္တဝါတွင်တော်သလင်းလာမှာလှူပါလိမ့်မယ်လို့အာယုံယူပြီးတော့မလွန်ဆန်းဆိုတာဟာမလွန်ရက်ွက်တဲ့ဒူတောင်နဲ့ဆန်လိုအသိရဲ့မလွန်ဆန်ပါပဲမလွန်ဆန်းဆိုတာဟာသကိုင်းတောင်ရဲ့ဟိုဘက်ဘယ်ကူမှမလွန်ဘူးသကိုင်းတောင်ကူပဲရောက်ပါတယ်လို့ဒီလိုလဲနားလဲပါ ဒါကြောင့်အာမိသဒါနဆွမ်းဒါနကျောင်းဒါနပြုခြင်းပေါ်ရကြသည့်တရားဓမ္မတို့ကပြည့်စရာနှုတ်ကဟတာဝန်ကြည်ပြွန်ကြတော့ဘုန်းကြီးတို့ကဓမ္မနှုတ်ကဟတာဝန်ယူရမယ်ပြည့်စည်တဲ့တရားမိကိုကြရတော့အင်ညာနိတိတာကောင်းမှုပေါင်းစုပြုလို့ဇာရကနှစ်ဦးသားတို့သတ္တမသုံးဖြာသာသနာတော်ကြီးအာပိသန္တရတပည့်ကမ်းမှာဆုံကြဖို့ပဲဒါကြောင့် ဣတိဝုပ္ပါဠိတော်၌မြတ်စွာဘုရားဟောတော်မူထားတယ်။ပါကာရဏကရသဥပ္ပေညုညနိတိတာအာရဒယံတိသတ္တမံယောဂခေမမနုတရံပါကာရစအိယတိထောင်းလူတို့ပေါင်း၌ခေါင်းဆောင်ရှိသွားကြတဲ့သာသနာတော်ကိုပြည့်စည်လေးပြပြီလူဘောရရသည့်တရားဓမ္မအများတို့သည်၎င်း အနာဂရသအိယမထံသာသနာပေါင်း၌ကောင်းဆောင်ရှိသွားကြတဲ့ဒဂရမတွေကိုတရားပြင်ချီးမြှောက်ထောက်ပံ့တော်မူကြသည်ဆရာတော်သံဃာတော်အများတို့သည်၎င်းဥပ္ပောမြတ်တကမြတ်မဆရာဟုပါသနာပြုတော်မူကြမည်လူတို့ထိတ်ကောင်းတဲ့ထိုကောင်းဆောင်နှမျိုးတို့သည် ညညနေသည်တကိုင်းကိုကြုံမီကြုံကိုင်းမီသောဗမ္မီမယချင်းချင်းမီကိုကြရကုန်သည်ရှိသောအနုတ္တရတုမရှိမျက်လှစွာသောယောဂခေမံယောဂလေးပြာကုံဆုံးရဖြစ်ပေထသောသတ္တမပရိယတိသတ္တမပฏิပတ္တိသတ္တမအဓိကမသတ္တမလို့ခေါ်ဆိုယသည့်သတ္တမသုံးပြသာသနာတော်များကြီးကို အာရာတယံဒီကောင်းစွာမသွေပြည်စည်းစေနိုင်ကြလေကုန်သတည်းနိဒံစကားဤမြထားပြီးတော့ဘုန်းကြီးတို့မင်္ဂလာတရားစတင်ကြစို့ညနေတရားပွဲတွေကရှိနေတော့ ညပိုင်းတရားပွဲဟာဘုန်းကြီးတို့ကျင်းပရတာနောက်ကျနောက်ကျပြီးတော့နေတယ်နောက်ကျနေတဲ့တရားပွဲဘုန်းကြီးတို့ကအားရပါရဟောလိုက်ပြန်တော့တရားနာပရိသတ်အပြန့်မှာတော်တော်ခက်ခဲတွေ့တွေ့နေတယ်ညနေတရားပွဲကလည်းတော်တော်စောစောကျင်းပလို့မရဘူးပရိသတ်ကမစုံဘူးချောင်းနိုင်ရင်မထိုးရင်စည်းစာပွဲကလည်းဟောလို့ကိုမဖြစ်ဒီတော့ဒီကနေ့ စည်းစားပွဲကရံကုန်မျိုးရအနောက်ဖက်အစွန်ညဘွဲကရံကုန်မျိုးရအရှိဖက်အစွန်ဒီလိုသွားဖြစ်နေတယ်ကာမင်္ဂလာတရားတော်မှာအာသေဝနာဇဘာလနာပြီးပါပြီပန္တိတာနင်းစာသေဝနာပြီးပါပြီ
ပြီးပါပြီဆိုတော့ကိုဟာကိုတကားနဲ့ပြီးလိုက်ရတာဟောဇာတိကတော့နေမှုကြီးကြံသေးဟောဇာတိကတော့ကိုဘမကုန်နိုင်ဘူးဘာလဘာလသေဝနာတို့ကိုဟောအများကြီးပန္ဒိတသေဝနာတို့ကိုဟောများကြီးရှိသေးတယ်သို့တော့အလုံးအလုံးမိမိလက်လမ်းမိတာတွေကိုချက်ထွန်ပြီးတော့ဟောနေခြင်းဖြင့်ဘုန်းကြီးတို့ပရိသတ်အတွက်ဝဏ္ဏိကပြောသလိုပဲခန္ဓာကရုဒေါသသင့်ပွဲရာအကြောင်းရှိဆိုတာလို့လွယ်ရင်အတိတ်ပဲနားလည်ရင်တော်လောက်ပြီလို့ဒီလိုသဘောကျပြီးတော့ဒုမင်္ဂလာနှစ်ပတ်ယက်ထဒီကနေ့တော့ပူဇာစပူဇနိယမင်္ဂလာအပိုက်ကိုတက်ပါဥဇာဇာပူဇာနေယနံဣတံမင်္ဂလမௌဓမံဒီပါဠိတော်မှာမင်္ဂလာ၃ပါးဟောအသေဝနာဇဘာလနံဣတံမင်္ဂလမௌဓမံပန္ဒိတာနိဇသေဝနံဣတံမင်္ဂလမௌဓမံဥဇာဇာပူဇာနေယနံဣတံမင်္ဂလမௌဓမံဒီလိုသွားရမှာအာဒေဝနာသဘာလနံဣတံမင်္ဂလမௌဒ္ဓမံလုံမိုက်တဲ့ကိုရှောင်ပွင့်ပြီးတော့နေကြခြင်းသည်ကောင်းမြတ်တဲ့မင်္ဂလာတစ်ပါးပန္ဒိတနိသဒေဝနံဣတံမင်္ဂလမௌဒ္ဓမံပညာရှိသူတော်ကောင်းတို့ကိုပေါင်းပေါ်ရှင်တွဲမှီဝဲနေကြခြင်းသည်ကောင်းမြတ်တဲ့မင်္ဂလာတစ်ပါးဘုဇာသာဘုဇနေယနံဣတံမင်္ဂလမௌဒ္ဓမံပူဇာနေယနာပူဇော်ဒိဋ္ဌိပုဂ္ဂိုလ်တို့အားယာပူဇာသအခြင်းပူဇော်ခြင်းသည်လေအတ္တိရှိပါပေ၏အေတံတို့ပူဇော်ဒိဋ္ဌိတို့ကိုပူဇော်ရနေကြရာခြင်းသည်ဩဓမ္မံကောင်းမြတ်တဲ့မင်္ဂလာမင်္ဂလာမိပါ၏ဟု၍တောသိနသတိကနာဟိမလီလောတုံမေသင်္ဒဂရမပေါင်းသူတော်ကောင်းတို့လည်းပဲကနထာကောင်းစွာမဲ့သွေမာတာကြပြီကုန်ရသည်ပူဇော်တိုင်းသူများအားပူဇော်ကြရခြင်းသည်မင်္ဂလာတစ်ပါးပဲပူဇော်တိုင်းသူများအားပူဇော်ကြရတာမင်္ဂလာတစ်ပါးဆိုပြီးတော့တတိယမင်္ဂလာကိုမြတ်စွာဘုရားဒီလိုထုတ်ပြန်တယ်မင်္ဂလာတွေဟာအကြောင်းကျိုးအကုန်ဆက်တယ်အသေဝနာသဘာလာနာမိုက်တဲ့ပုဂ္ဂိုလ်တွေနဲ့သာပေါင်းနေတယ်ဆိုရင်ဒီပုဂ္ဂိုလ်ပညာရှိထံလဲမရောက်တော့မိုက်တဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းနေတယ်ဆိုတဲ့ပုဂ္ဂိုလ်ဒီပူဇော်တိုင်းတဲ့ပုဂ္ဂိုလ်ကိုလည်းပဲမပူဇော်တော့ဘူးဒီသုံးခုကိုဘုဂနောက်ဆိုင်လေးကြည့်လိုက်ပါအာဒေဝတာသဘာလန္တံဒီမင်္ဂလာတစ်ခုပြည့်တာနဲ့ပဲပန္ဒိတာနိသဒေဝနာပူဇာသပူဇနိယနံဒီမင်္ဂလာပါမင်္ဂလာနှစ်ပါးတို့ပါတခါတည်းပြည့်စည်းသွားဒါကြောင့်မင်္ဂလာ138ပါးတို့မှာအာဒေဝနာသဘာလန္တံဆိုတဲ့မင်္ဂလာသည်သူကအရင်အမြင့်ကြီးတဲ့ဘဝဖြစ်နေတော့သူကိုရှိဥစွာမြတ်စွာဘုရားထားပြီးတော့ဟောလိုက်တယ်။ဘာလလက္ခဏာပြည့်စုံနေတဲ့ပုဂ္ဂိုလ်ကသာပေါင်းနေမယ်ဆိုရင်ပန္ဒိတထံလည်းမရောက်တော့ဘူး။ပူဇော်တဲ့သူတို့ကိုလည်းပဲထိုပုဂ္ဂိုလ်မပူဇော်တော့ဘူး။အဲ့လိုအစစ်စစ်မင်္ဂလာပြည့်ရင်နောက်ဆုံးဟိုနိဗ္ဗာန်သစ္စာကရိယာဆိုတာကိုလည်းပဲမရနိုင်တော့ဘူး။မင်္ဂလာ138ပါးရဲ့အထွတ်အထိပ်ကနိဗ္ဗာန်သစ္စာကရိယာမင်္ဂလာသည်အထွတ်ထိပ်ပါနိဗ္ဗာန်ကိုမြင့်မောပြုရခြင်းဆိုတာထိတ်ဆုံးမင်္ဂလာအစဆုံးအောက်ခြေအကျန့်ဆုံးမင်္ဂလာကအာတိဝနာသဘာလနာအောက်ခြေနဲ့ထိတ်ဆုံးဒီလိုကြည့်ထားအောက်ဆုံးလေကားတည်းကိုကစပြီးတော့ပြည့်စည်နေတယ်ဆိုရင်ဒီပုဂ္ဂိုလ်ဗန်နီးမြေမှာဒီလေကားကိုမတက်နိုင်တော့မင်္ဂလာတို့ရဲ့အောက်ဆုံးလေကားတည်းသည်ဘာလနာတို့ကိုဝိဝိကရှောက်ကြဒါအရေးကြီးဆုံးဘာလနာကိုမရှောင်ရင်ဘာလနာဓာတ်ကူးရင်ဒီပုဂ္ဂိုလ်ပန္ဒိတထံမရောက်ဘူးပန္ဒိတထံမရောက်ရင်သူအဆက်ဆက်မင်္ဂလာဒီအကုန်ပြတ်လို့နိဗ္ဗာန်သစ္စာကရိယာဆိုတာကိုမျက်မှောက်မပြုတ်နိုင်တော့ဘူးနိဗ္ဗာန်သစ္စာကရိယာမင်္ဂလာကိုမရနိုင်တော့
ဒါကြောင့်ထိတ်ဆုံးတဲ့အောက်ဆုံးဆက်လိုက်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းလူမိတ်ကစပြီးတော့ရှောင်ရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းသူတွေတို့ပဲဒါဘယ်ကစရှောင်ရလူမိတ်ကစရှောင်ရမှာပါဗျာလူမိတ်တယ်လေပေါင်းနေတယ်နိဗ္ဗာန်လည်းမျက်မှောက်ပြုခြင်းတယ်ဆိုရင်တော့ဒါဟာသဘာဝမကျတော့ နိဗ္ဗာန်မျက်မှောက်ပြုလို့သူဒီလူမိုက်ကိုကိုစပြီးတော့အဝေးကရှောင်တာမရှောင်ရင်ဝေရတိတ်ကပြောခဲ့သလိုပေါ့တဲကုတ်ကြီးကစလောင်လိုက်တဲ့မိတိုက်ကြီးတွေပါပါသွားဆိုတာလို့လုံမိုက်နဲ့ပေါင်းပြီတဲ့အတွက်ကြောင့်လုံမိုက်ဓာတ်တွေကူးတော့ဒီပုဂ္ဂိုလ်တပြည့်ပြည့်နိဗ္ဗာန်နဲ့ဝေရောနိဗ္ဗာန်နဲ့နီးလို့တဲ့ပုဂ္ဂိုလ်တွေသူတော်ကောင်းနဲ့ပေါ့ သူတော်ကောင်းနဲ့ပေါင်းနေနဲ့မပြီးသေးဘူးအဲ့ဒီသူတော်ကောင်းကိုလည်းပဲပူဇော်တတ်ရအောင်ပဲဆိုပြီးတော့ဒီလိုဆက်လာတာ။တရားရှိသူတော်ကောင်းပေါင်းနေကြုံနဲ့မပြီးဘူး။တရားရှိသူတော်ကောင်းကိုသူတော်ကောင်းမှသိရင်ပူဇော်ချရမယ်။ဟုတ်လား?မှန်ပါဗျာ။အေးတရားရှိသူတော်ကောင်းပေါင်းတော့ပေါင်းတယ်မပူဇော်ဘူးဆိုရင်လည်းပဲမင်္ဂလာကပြည့်ပြန်ရော။ဘုန်းကြီးတို့ဤစကန်းစော်ကြီးပြောသလိုပဲ။ဒါကထွန်းကြ
ဖျားတော်ကြွတော့ဘောအောင်ဖျားဘယ်ကိုလဲกว่าဣတိယဝကျင်းပါတယ်ဒကာကြီးတွေစီဝေးနေတဲ့နေရာကိုဖျားတော်ကြွပါအောင်အောင်မယ်ဒကာတွေကငတ်စီမလားဘူးငါကသူတို့စီသွားရမှာလားဖျားတော်ကတော့ဒီလိုကိုပူဇော်ခြင်းလို့ပါတယ်ဖျားဒီလိုကိုပူဇော်ခြင်းလို့ကြွပါအောင်ဆိုတော့စတော်ကကြွပါ ဟုတ်လေကြရလက်ဥကလေးတွေជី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 နဲ့စကားလေးတွေပြောဆိုပြီးတော့ထပ်ပြီးတော့ပြန်လာခဲ့ရတယ်ပြန်လာတော့အမရပူရကထွက်မော်တော်ကနဲ့ဘုန်းကြီးတို့ပြန်လာကြတာအမရပူရကထွက်ဒီဘက်ကွင်းမြင့်ကြီးရောက်တော့လေးလေးတဝူဟုနဲ့အမောပြေအပန်းပြေဟိုဒီဒီပြောကြတော့စတော်ကဘာပြောတော့ဆိုတော့ကိုလူရငါပူဇော်ရအောင်ဆိုလို့လိုက်သွားပါတယ်ဟိုကြလက်အုပ်နဲ့ပူဇော်တာကွာတဲ့ လဲအုပ်တဲ့ပူဇော်ကြတာကွာတဲ့ငါအညောင်းခံပြီးတော့လိုက်သွားရတယ်တော်တော်ဟုတ်တယ်လူကြီးတွေတဲ့နော်တကဒိုးကျော်ပူဇော်တယ်လို့မဖြစ်ဘူးအဲ့ဒီလက်အုပ်ထဲမှာပါမဖြစ်ပါမှန်ပါခင်ဗျာပူဇော်တိုက်သူပူဇော်မှုမယူမင်္ဂလာပူဇော်တိုက်သူကိုပူဇော်ရအောင်ပူဇော်ခြင်းလို့ပါဆိုလက်အုပ်နဲ့ပူဇော်လို့တော့မောတယ်တကဒိုးကျော်ကြီးမှန်ပါနော်အေးအေး ဒီတော့ပူဇော်ခြင်းနှစ်မျိုးဆိုတဲ့အကြောင်းလည်းဒီထဲပါသွားလိမ့်မယ်နော်ပူဇော်တဲ့သူဆိုတဲ့အဓိပ္ပာယ်လည်းပါသွားလိမ့်မယ်ပူဇော်ရတဲ့အကျိုးတရားဆိုတာလည်းပါသွားလိမ့်မယ်ဘယ်နှမျိုးပါရသုံးမျိုးပါမှာပါခင်ဗျာပူဇော်တဲ့သူရေပူဇော်ရမယ့်အစီအစဉ်ရေဟုတ်လားမှန်ပါပူဇော်ခြင်းရေအကျိုးတရားရေ ဘယ်နှမျိုးပါရသုံးမျိုးပါပါဘုဇနိယမင်္ဂလာမှာဒီအစီအစဉ်သုံးခုကိုဟောမယ်လို့ဘုန်းကြီးတို့နှလုံးသွင်းပါတယ်ဒီတော့ပူဇော်တဲ့သူဆိုတဲ့ဥစ္စာကိုရှင်းဥစွာသယုတ်ထုတ်ကြရအောင်ထုတ်ကြရအောင်ဆိုတော့ဘုန်းကြီးတို့မင်္ဂလာတရားတော်မှာကလေးသူငယ်များရဲ့ ငယ်ရွယ်သူများရဲ့နှုတ်ထဲကိုပါရောက်သွားအောင်ဆိုပြီးတော့ဘုန်းကြီးတို့ဟောဖို့အစီအစဉ်လေးတွေဘုန်းကြီးတို့နည်းနည်းလေးရခုပြောင်းကြောင်ထားနော်ဆိုကြပါယရဏသုံးပါဆရာအားမမပူဇော်ပါဆရာအားမမပူဇော်ပါယရဏသုံးပါ ဆရာအားဆရာအားမမပူဇော်ပါမမပူဇော်ပါယရဏသုံးပါဆရာအားမမပူဇော်ပါယရဏသုံးပါဆရာအားမမပူဇော်ပါယရဏသုံးပါဆရာအားမမပူဇော်ပါပူဇော်ရမယ့်ပုဂ္ဂိုလ်တွေဟာမိတိပုဂ္ဂိုလ်တွေလေလို့ဆိုရင်ယခု
Adagaraga, point me a jego, Bonidoga, Yamalu, don't know like dog. Yerena Domba, Zaya, Mama, Buzova. Yerena Domba, Seya, Benaguya. Yerena Domba, Seya. Oh man, they got dojo. Yerena Domba, Seya, Nakude. Legu, they got dojo, who was who told me, Chenamadi. Yerena Domba, Seya, Mama. Ile udu abuzo daide pogumya lo mava. Paya yerena deya yerena panga yerena. Yerena ajondo boiro pridamya nyandi siza bonya habuiro ye alo yerena deya jibabe. Yehu asisen digani honida no? Siza bodi ha alo yerena doma jangi hoba. Yehu nyabo jado mengala deya jihoba de. Yerena Duma Jang Bojido, Babio, Siza Boga, Guidi Sha, Natong like Yerena Duma Jang Bio. Nyamula. Yerena Duma, Seya, Mama Buzova. Seya Sudagada. Logi at them, we want Jang Binya, then be de Seya. Logo Dara Binya go, then jump yada, Soma be de Seya. Seya Namu. Eddie say, I'm not used to have Buzo de Bogu Velo Map. Logi Binya then be the Bogu who live in Buzo Dake. Logo Dara Binya who been in the Bogu Alebe, Uzo Dake. Logi Binya then be the Bogu who Buzo Surenya. Go at them, we want your Binya then be the Siaha. Maza did say, I've been chilling as a. Oh, my. Hodi Bawa. See why you, Gimoye, at the Binya than be there, say I so Biro. Tosia, Binya than be there, Jesu, Gomde, who I am do Biro. Maza did it, Buzo Jayame. Go, Boda Bada, say I'm not Buzo Yam, Boda Bada, Bulu, Dilo Mohu. No? Mama, Kai. Boda Bada, Mahode, say I do go. Buddha Bada Mahodu Miyaga Lebe Buzo Daibi. Eri Buddha Bada Mode Achan Achan Siyarego. Hori Bayandiya Dang Ayrana Domago. Yogi Dima Sika Pare Sure Buddha Bada Duro Sineje Devi Dami Diga Lebe. Meza Ayushi Nire Siyaramago Dosiya Hesu Budo Ucha Jin Jin. Sayago Ayum Dubudo Ucha Daha Abim Mashibu Ucha Dai. Go, Mapiapu. Bajangle, go where and in a shikuda, Mumahobu. Say, ya, Jesu go, I don't do shikuda, Molo. Shiku gong, eh, Buzo de lo malai. No? Be the car. No, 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 no. Gozia, the Maha, Buddha, Bada Babe. Now, ma. Are you what I did? Bob Yamido, Mesa did it yet, Nebegu, beyond what? Did he have back on the gap? She needed a look, don't they, Sagara? Did he have back on the Gaza? Did he do yet, Bongo, beyond what? Did he Bongo, Yoshi needed Mimi yet, say Adamago, Leve? Mesa did he hit so beetle, Shalman in it? Say, I go, I am beetle, Buzo, damn Buzo, she good and she go, you the busy, Lulu, Luaye. You can be like that, what they are. That loga wood, I'm a busy yahoo. Any loga wood, be a go look, she loga wood, they are, yeah, loga gile be pity. Hola, loga wood, be a yam, my dear. Loga gile, loga lebe, be a loga was what I voted about the whole busy, moody busy. Midi Lumio, Midi Bada, when Mamma Zoloka, Wosuraha, Alo Shia. Buzo de Go, Buzo Yame, Sore Ozaha, Loka, Wo and Neleve Buzo Yade. Tama, Wo and Nele Buzo Yade, Lo, Namu Nale. Yago Bonido, Uza Bibioni Dagado, Loka, Wo Bango, Digani, Uza Bija Yale Metine. Tama, Wo Bangaro. Did they have a good genio to be that did it? The Garama, they don't say, I think, Malone. Loga, what by my day, my genio did it?
ငယ်ရွယ်သူတွေကြည့်လိုက်လို့ရှိရင်လောကဝတ်ပိုင်တပြည့်တပြည့်ချိုးယွင်းလာကြမှန်ပါလောကဝတ်ချိုးယွင်းရင်လောကပြတ်မှာဆိုရတဲ့အတွေ့အကြုံလောကဝတ်မပြတ်ကြပါစေနဲ့ဆရာဂျေဇုမိမိပုဂ္ဂိုလ်မျိုးပဲဖြစ်ဖြစ်ထောက်ထားကြပါဟုတ်လားမှန်ပါဗျာမိမိတို့ရဲ့ဆရာသမားမိမိတို့အပေါင်းမှာပညာသင်ပေးလိုက်ဒီလောကီပညာအသက်မွေးဝါးကြောင့်ပညာစာရေးလေးရေးဝေးရေးအတွက်ပညာ လူနဲ့သူနဲ့တူအောင်ပညာရတဲ့သင်ပေးလိုက်မိမိဆရာကအရက်သေးစားတောက်စားမှုပြီးတော့တခါတည်းလမ်းမေးမှာရိုင်ထိုးပြီးတော့လဲနေတယ်ဆိုအောင်အော်မှုပြီးတော့လဲနေတဲ့ပုဂ္ဂိုလ်ကြီးတယောက်လို့သဘောမထားမှုရွေးငါဆရာဟဲ့ဆိုပြီးတော့ဆရာကိုအာယုံပြုပြီးတော့တပည့်များဟာကိုယ်ဆရာရဲ့ဘေးကင်းကြောင်းရံကင်းကြောင်းအန္တရာယ်ကင်းကြောင်းစောင့်ရှောက်ပြီးတော့ကောင်းကောင်းကြီးအကူအညီအစောင့်ရှောက်ပေးကြရမယ်မှန်ပါ ဒါလောကဝတ်အနေနဲ့ဆိုတာရှိရတယ်။အာဆရာပဲဖြစ်ဖြစ်ကွာမှုအနေနဲ့ပုဂ္ဂိုလ်တော့ဒုက္ခဥက္ကမချခြင်းဘူးဆိုတာမရှိရဘူးဒီလိုမဟုတ်ပါဘူး။မှန်ပါ။နော်။မုဒါကသူ့ကိုချင်းတရားပြတ်တာတပိုင်းကိုယ့်အပေါ်ပြုတ်ထားခဲ့တဲ့ဂျေဇူးဆိုတာကရှိမနေပေဘူးလား။ရှိနေပါဗျာ။အဲ့ဒီဂျေဇူးကိုအာယုံပြုတ်ပြီးတော့ပူဇော်ကြရတာဖြစ်ချင်းကြောင့်လောကီပညာသင်ပေးတဲ့ဆရာသာမှန်ရင် မိမိဆရာမျိုးပဲဖြစ်ဖြစ်တပည့်တွေကအယုံသိပေးကြရမယ်ကိုယ်ဘောပညာသင်ပေးခဲ့တဲ့ဂျေဇူးတွေအာယုံပြုပြီးတော့ပူဇော်ကိုပူဇော်ကြရမယ်လောကဝတ်မပြည့်စည်အောင်ထိမ့်သိမ့်ဖို့ဟုတ်လားမှန်ပါဗျာအဲ့ဒီလောကဝတ်ကိုဖြတ်ပစ်ပြီးဆိုတဲ့နေ့တွေဆရာကတပည့်အပေါ်ဘုရားဘုရားကိုယ်စရာများကကိုယ်တပည့်တွေအပေါ်မှာ မေတ္တာဓာတ်အစဉ်သဖြင့်ရောက်ပြီးတော့နေကြရင်ဆရာတပည့်အစည်းကတ်နေကြတယ်တဲ့မေတ္တာသိနေဟမေတ္တာဆိုတာအစည်းဟုတ်လားမှန်ပါမေတ္တာအစည်းကတ်ရင်အစည်းပြေသွားတဲ့အရာဝတ္ထုဟာဒုဗိဒသုံးချလို့မရဘူးသုံးတတ်သားဆိုတဲ့ဟောဒီသစ်သားလေးတွေကြည့်ပါလားကျောင်းသားပါးပါးလေးတွေလွှာပြီးတော့ကော်ရီနဲ့အထက်အထက်ကတ်ထားရှိတယ်နော်ရှိပါဗျာ အဲ့ဒီအထက်လိုက်ထက်လိုက်ကတ်ထားတဲ့သစ်သားလေးတွေအကြအကြကကော်ဆိုတဲ့အစည်းတွေပြဲကုန်ရင်ဒီသုံးတာကဟာအသုံးဝင်တော့ဒီတိုင်းပဲလောကမှာလူသုံးလူဆောင်ပြည့်စည်တွေမှာအစည်းနဲ့ကတ်ထားတဲ့အရာဝတ္ထုတွေအစည်းပြဲရင်တို့ပြည့်စည်သုံးဝင်တယ်လို့ပဲဆရာတပည့်နှစ်ဦးသားတို့လည်းပဲမေတ္တာဆိုတဲ့အစည်းတွေပြဲကုန်ရပြီဆိုတဲ့နေ့တွေအဲ့ဒီဆရာရောတပည့်ပါပြည့်စည်ဖို့စတဲ့နေ့ ဒါကြောင့်မေတ္တာအစည်းမပြေကြစေနဲ့ဆရာကအာယုံပြုမြည်သည့်ဆရာမျိုးပဲဖြစ်ဖြစ်တပည့်များပူဇော်ဖို့ရုပ်သေးဖို့လေးစားဖို့မမေ့ကြနဲ့လို့ဘုန်းကြီးတို့တိုက်တွန်းပါအမှန်ပါဗျာဒါကြောင့်ပူဇော်တဲ့သူတွေမှာဒီကနေ့တပည့်တို့ရဲ့ကောင်းပေါ်မှာများများကြီးတင့်နေတဲ့တာဝန်တွေဆရာကိုပူဇော်ဖို့တာဝန်ပါတယ်သမီးတွေမိပါဘူးပူဇော်ဖို့ ကိုအလုံးလုံးလှစားလေးလိက္ခာလေးရလာလို့ရှိရင်မောမြတ်တဲ့ပစ္စည်းဝတ္ထုတစ်ခုခုရလာရင်ကိုအမေဖေပေးဖို့တားတဲ့သမီးတွေဟာဝန်မလေးကြသေးဘူးဆရာတို့ထံတော့အရောက်နင်းနေသွားကြပြီဒီကနေ့အစည်းရပူဇော်ပွဲဆိုတာကိုမနေ့ကိုအားပေးပြီးတော့လုပ်နေကြရတဲ့အခြေအနေကိုရောက်လာတယ်ဆရာတပည့်အစည်းပြေတော့ကြည့်ပေါ်အုပ်ချုပ်ရေးပိုင်းဘလောက်ခက်သွားတယ်လဲကြောင်းနေပါ နော်မှန်ပါဗျာဆရာကတပည့်အပေါ်မှာလဲမေတ္တာစီးခံတပည့်တွေကလဲဆရာကိုဆရာရယ်လို့အယုဒိအလေးမြတ်မပြုတ်ကြဟောဒီဆရာတွေကတို့ဘုံမေတ္တာရှိလို့သင်ပေးနေတာမဟုတ်ပါဘူးသူတို့စာရေးနေရေးဝေးရေးလာစားရိတ်ခါရလို့သင်ပေးနေတာပါဆရာပေါ်ဂါရဝစိတ်ခံတော့မှန်ပါအဲ့ဒီမှာဂါရဝမင်္ဂလာတပည့်တွေကပြတ်တော့ ဆရာတို့ကလည်းပဲတပည့်များအပေါ်မှာစောင့်ရှောက်ရမယ်ဝတ်တရားတွေအကုန်ပြက်အစည်းခန်းလို့လောကကြီးဒီကနေ့ပြည့်စည်စပြုလာတာဘုန်းကြီးတို့မြတ်မပြည်တွင်မဟုတ်ပါဘူးကဘာအရရပါဒီအစည်းပြည့်မှုဟာနေရာတိုင်းလို့ရှိတယ်ဒါတော့ဘုန်းကြီးတို့ဟောတာပိဖြစ်တဲ့ဆေကဝတိသုတ်တန်ရဲ့ဒဇိတ်တိသမ ဒါသာဝတ္တယုကေသူဘိကဝေယေတေဘဝေသန္တိအမတေယအပိတေယအာသမေညာအပြမေညာနာကုလိစေတဘဇာယိနောတေပုဇ္ဇာသဘဝေသန္တိပတ္တသာသာ
ဘိကဝေယဟံတော်မြတ်အိုခြေသားတို့တတ်တာဝတ္တယုဂိတုဇေနိသာတတံရှိကြကုန်သောမနုဿေသူလူတို့လက်တည်း၌အမတယမိခင်ကိုမလုံကျွေးကြကုန်သောအဘေတယဖခင်ကိုမလုံကျွေးကြကုန်သောအသာပညံကိလေသာငြိမ်းချောင်ခြင်းကိုကြင်ကြံကြိုးကိုအတုတယဟံတော်တွေကိုမလုံကျွေးမယုသေးကြကုန်သော အပြမညာမကောင်းမှုခွာဆောင်ခြင်းကြံကြိုးကိုအထုတ်နေတဲ့သူတော်ကောင်းတွေကိုမယုံသေးကြကုန်တော့နတ်အခုလေစိတ္တပဇာယီတော်ကြီးကုန်ကြီးကုန်သောပုဂ္ဂိုလ်တွေကိုအယုံသေးမပြုကြကုန်တော့ပုဂ္ဂလာပုဂ္ဂိုလ်တို့သည်ဘဝိသံတိဖြစ်ပေါ်၍လာကြပြီကုန်လိမ့်မည်တပည့်တပည့်အသက်တန်းဤတို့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 ပြီးတော့အသက်များတို့ကြဆင်းသွားလိုက်တာဆယ်နှစ်ဆိုရင်အဖိုးကြီးဘွားကြီးငါးနှစ်သမီးငါးနှစ်သားအိမ်တော်ပြု ဒီလိုအခိအခါမျိုးကြရင်အမေဆိုတာရှစ်ခိုးဖို့မလိုဘူးလှုပ်ကျွေးဖို့မလိုဘူးအဖေဆိုတာဆက်ရဆိုတာအသက်ကြီးသူဆိုတာအယုံစေပြုဖို့ရှစ်ခိုးဖို့လှုပ်ကျွေးဖို့မလိုဘူးဆိုတဲ့အခြေအနေကိုအေကံရောက်သွားလိုက်အဲမိဘဆရာသမားကိုယုံသိဆရာမလိုဘူးလှုပ်ကျွေးဆရာမလိုဘူးဆိုတာလောက်တင်မဟုတ်ဘူး၍မိဘဆရာသမားများကိုတဲ့ အင်းစီကျုံများသပွဲရဲ့ရဲ့ဆက်ဆက်နှိမ့်နေဆက်ဆက်ခိုင်လာစီလာဆဲလာဆူလာအရှိအနေမျိုးကိုရောက်ကြလေးအောင်မယ်မိဘဆရာသမားဆဲဆူချင်းမောင်းရိုက်နဲ့မှန်မဲပြီးတော့ဇူလာဘူလာနဲ့အင်းစီကျုံလိုလှုပ်ရဲတဲ့ပုံကိုတွေဟာပုံစံစားပူဇော်ခံကြရကုန်တယ်လေဘွေသန်းနေဖြစ်ကြပဲကောင်းလိမ့်မည် ပါသာသာချီမောင်းကံရကုန်သည်ဒီဘွေသန်ဒီဖြစ်ကြပဲကောင်းလိုက်မည်အမိပါကိုစော်ကားဟဲ့ဆဲဟဲ့ဆိုရဲ့ရဲ့နဲ့နင်းလန်းကလာအင်းစေကျော့တဲ့ဘွေစစ်သုံးပန်းတဲ့ဘွေနှိမ့်စေရဲ့တဲ့သာသမီအေသူတို့ဟာအာဇာနီပုဂ္ဂိုလ်ကြီးတွေပဲဆိုပြီးတော့ကတော့ဘွေနဲ့ဝိုင်းပြီးတော့ပူဇော်ကြလိမ့်အောင်မယ်ဟော ဘုဇောတဲ့သူဟာပဲနဲ့ပြစ်သွားလဲပြောင်းပြန်လမ်းမသွားဘူးလားလောကကြီးဆယ်နှစ်တန်းကြရင်တော့ပြောင်းပြန်လမ်းပြီးတတိတာထားဒါကြောင့်ဘုန်းကြီးတို့ပရိသတ်များယခုအချိန်ဟာလေအကောင်းဆုံးအချိန်ပဲယခုအချိန်ဟာအကောင်းဆုံးအချိန်ပါဗျာသူတော်ကောင်းတရားကျင့်သုံးကြစို့ဘယ်တော့ကျင့်သုံးမလဲဆိုတော့အိုးတို့ငယ်ပါသေးတယ်အသက် 60ပြည့်မှာရှင်းနေခါကြမှာမရောက်သေးတဲ့အနာဂတ်ကိုလှမ်းပြီးတော့မျှော်လင့်ပြီးတော့ရှောင်းမနေကြဘူးအနာဂတ်ကိုမပိုင်ဘူးဘုရားပရိသတ်များအနာဂတ်ဆိုတာရောက်မလာသေးတဲ့အတွဲကြောင့်ကိုယ်မှာအေကံပိုင်တဲ့ကာလမျိုးမဟုတ်ဘူးအတိတ်ဆိုတာလွန်ခဲ့ပြီဖြစ်သောကြောင့်အကုန်လုံးလက်လွတ်ခဲ့ရပြီပြန်ယူလို့မရတော့ဘူးမရပါဘူး အနာဂတ်ကလည်းရောက်မလာသေးသောကြောင့်မပိုင်ဘူးကိုယ်တကယ်ပိုင်နေတာကိုယ်လက်ထဲရောက်နေတာကယခုပြည့်စုံပံအချိန်ဒီကိုယ်ပိုင်တဲ့အချိန်မှန်ပါဗျာဒါကြောင့်သူတော်ကောင်းတရားကျင့်သုံးဖို့အကောင်းဆုံးအချိန်ဒီပဲအချိန်တည်းဆိုရင်ယခုအချိန်ပါပဲလို့ပြောကြပါမှန်ပါဗျာပြည့်စုံပံကာလဒီကိုယ်ပိုင်တဲ့အတွေ့အကြုံအကောင်းဆုံးအချိန် မင်္ဂလာရှိသောအခါပါဆိုတာဟာယခုခါပဲဟုတ်လားမှန်ပါဗျာမင်္ဂလာရှိသောအချိန်ပဲဆိုရင်ယခုချိန်လို့ပြောရမယ်ညသကောင်ယောကြီးအေရာကနိုးလာအဲ့ဒီအချိန်ဟာဘာအချိန်လဲမင်္ဂလာရှိသောအချိန်ပဲမနေ့ကအရှိကနေရောင်ကြီးလေးနဲ့လေလေးတက်ဖြူဖြူနဲ့အချိန်ဟာလွန်သွားပြီမို့လား အဲ့ဒီလွန်သွားပြီးတဲ့အချိန်ကိုမင်္ဂလာရှိသောအချိန်လို့လှမ်းပြီးတော့ပြောမနေနဲ့တော့ကုဒ္ဓမောင်းနေဆိုတဲ့လူတွေနော်မှန်ပါဗျာမနေ့ပိုင်းမင်္ဂလာဟာကုန်သွားပြီဖြစ်တော့ဘယ်လောက်မင်္ဂလာရှိသောအချိန်ပဲပြောပြောကုန်လွန်ပြီးတဲ့အချိန်ကိုပြန်ပြောနေလို့မရတော့ဘူးလက်ရှိရနေရောက်နေတဲ့အချိန်ဒီမင်္ဂလာအရှိဆုံးအချိန်ဒီချိန်ကိုတန်ဖိုးရှိရှိအသုံးချဒါကြောင့်ယခုပြောထားတယ် ဆန္ဒတန်ကာလမျိုးဟာပြောင်းပြန်ပူဇော်ရမယ်ခင်မျိုးဟုတ်လားမှန်ပါယရဏသုံးပါးကိုပူဇော်ကြရမယ်အစမိဘဆရာသမားကိုပူဇော်ကြရမယ်အစမိဘဆရာသမားတို့က
Eddie Debbie Thammy, they will be a leader, but all one day, she could ya make it. Young Yamuzo Yare Kimola. Buzo died, do they got? Young Yana, Mabuzo died, do they go Yambuzo Yame, Kitty Senator? No, net, do a G in them a wibu. No, net, do a G. Hola, knit the yajaye, the dandan nizzle. Knit the yajaye, the dandan nizzle. Ayajin Goromia Bona Mudonga, Luther Dan Deya, Go Nibana Dangaya Joro, Nasang Nani Shio, Don Luzuya, the Dan Digani, Konasang Nani Bawanjin, Bireke, Obula, Mamma, every known at the BDB Show, though I send it down so that they may wait up. Mamma, wait up. Lala Ni Chow Tong Law, who was so you send it down Yodoma. They may wait up. Anaga Galaha, Bolido Beda, do it gile then, do it gile then, Josiaji. Uzo de Uzore Uzago, Mazenzago, Mabuzo de Dudego, Gombuzo Yama, Kibio Mola. Daya Yaku a chain nega, Josa Bido, Shang Taja, Luzi Bijan, Lubian, Shipu, Nyado, they Mazenzana. Go be that Luzi Lubishin and Mola. Luzi Lubin, and I can't be so party, she go on with a matter. So, while it in a number, holy, they were a miru, a viru, cobido, conchicoya, mera. Yahoo Luji, they got Lupian Jin and Kale. Go a me, go a vito, yam, a bogo lady, go Jizan, Beluha lady, lesser. A little thing is yako. Daya, boy, Jesus, and this answer, you got a beard and not a Lubua, Lago Malajano. Lubua Malajan, Sierra Bedoni. Come, Biji. อันนี้สุกว่าแต่ดาวรินาเล่าย่อเย็นงัดต่อบาบิโลดาวรินาเนี่ยบีก็ลุบีเนี่ยหนีเดกว่าลุบีเนี่ยหนีรอเสียรอบาบิโลโอ้เซนิดันจักกว่าไอ้อภิอเมรุก็ตาตะมี้ก็ก้มอู้ฉันนี่ล่ะงัดแนบีก็นี่คณะๆน่ะลาจี้พี่รองัดเปลี่ยนเตียวอ้อจินไอ้เซนิดันเตียเปลี่ยนไอ้มาห่มละฉินน่ะเนี่ยตัวก็ไม่ได้รู้เปล่าถ้าดาวนายุเกตุเบกวยมนุษย์เตตุ ยินเตบวัยตันติอมัตติยาอภิเตยอัตตมิญญาอภิเมญญานากุลิสิทธะปะสายีนอเตปุสสาสะบวัยตันติปะทันทาสาไกกวยานอเมอุเจตะโตตัตตะวะตายุกิตุเสนิตะตะตะสีจะกงโตมนุเตตุลุโรและแทนัยอมัตติยามิเกงโกมะลุจุจะกงโตอภิเตยภะเกงโกมะลุจุจะกงโต อาตมิญญะตุรโกณีโกอโยธยมะปุจะกงโตอะเปเมญญะมะกองเตยชองชานีเดตุรโสนีโกลุจุจิมะชิจะกงโตกุลาพุทธะญุทธะอะญุธมีโรติโพยตันติอิภิปะเวลาจะเบกองไลมีเตโรอนันโตอนันตะงาบะโกชีกุสยะมะลุบุโซเดปะโกโตติวามีบาสยะตะมาโกอินสีจุนตะบวยสิตุงปันตะบวยนิสัยจะเดปะโกโตติ ပௌဇာစာဒီပုဂ္ဂိုလ်တွေမှာအာဇာနည်ကြီးတွေဟဲ့ဆိုတာပူဇော်ခံကြရကုန်သည်လေဘဝိသန်ဤဖြစ်ကြပဲကောင်းလိုက်နေစေသာတော်ဒီနေရာမှာမှန်ပါပါဇင်းသားရမလဲဆိုတော့အဲ့ဒါလောက်ဇိုးဝါတဲ့အခြေအနေကိုဘာကြောင့်ရောက်သွားတာလဲဆိုတဲ့အကြောင်းလေးကိုရှာမှန်ပါဘုန်းကြီးကဒီသဘောလေးကိုစီစစ်ချင်လို့ဒါရွတ်တာ တယ်လို့ဇိုးဝါတဲ့ခေကြီးကိုဘာဖြစ်လို့ရောက်သွားတယ်လို့ဆိုရင်ပူဇာစပူဇနိယမင်္ဂလာပြည့်လို့မှတ်ပါမှန်ပါဗျာဒီကနေ့ခေပူဇနိယမင်္ဂလာဟာတပြည့်တပြည့်ပြည့်စည်လာတယ်ပူဇော်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ရမှမသိတာရဲ့သိရတဲ့မပူဇော်ကြတာရဲ့မင်္ဂလာတွေမပြည့်ဘူးလားပြည့်နေပါဗျာအဲ့ဒီမင်္ဂလာပြည့်ခြင်းဟာယခုလို့ဇိုးဝါတဲ့ခေကိုသွားခြင်းရဲ့အကြောင်း ဟုတ်ကလားမှန်ပါဗျာဒါတော့ဇိုးဝါတဲ့ခေပါကြောင့်သွားတယ်လေဒီမင်္ဂလာတရားတွေပြည့်လို့သွားတာအဲ့လိုဇိုးဝါတဲ့ခေမျိုးကိုမရောက်ချင်ရင်သို့မဟုတ်ထိုကဲ့သို့ဇိုးဝါတဲ့ခေကာလကြီးမှာလူမဖြစ်ချင်ကြဘူးထိုကဲ့သို့ဇိုးဝါတဲ့ခေမျိုးမှာလွတ်မြောက်ချင်ကြတယ်ဆိုရင်ယခုအချိန်ဒီမင်္ဂလာကောင်းမှုပြုရမယ်အချိန်မှန်ပါဟုတ်ကလားမှန်ပါဗျာဒါကြောင့် ပူဇော်တဲ့သူပူဇော်မှုမယူမင်္ဂလာပူဇော်ကြရမယ်ခုပူဇော်တဲ့သူလေးမျိုးထုတ်ပြတယ်မဟုတ်လားမှန်ပါယရဏသုံးပါးဆင်ရအာမမပူဇော်ပါဆိုလိုက်ယရဏသုံးပါးယရဏ
ဆရာအားဆရာအားမမပူဇော်ပါမမပူဇော်ပါဆိုဒါနဲ့သုံးပါးနဲ့ဆရာသမားတွေရဂုံမူအာယုံပြုပြီးတော့ပူဇော်ကြရမယ်ဒီကဲ့သို့ပူဇော်တဲ့တဲ့ပုဂ္ဂိုလ်တွေကိုပူဇော်ခြင်းသည်မင်္ဂလာတစ်ခုလို့နားလေဒါကြောင့်ဆိုလိုက်ပါပူဇော်တဲ့သူပူဇော်မူပူဇော်မူမယုံမင်္ဂလာမယုံမင်္ဂလာပူဇော်တဲ့သူပူဇော်တဲ့သူပူဇော်မူမယုံမင်္ဂလာမယုံမင်္ဂလာဆိုပူဇော်တတ်တဲ့ပုဂ္ဂိုလ်ကိုပူဇော်တော့မင်္ဂလာကောင်းမှုတစ်ခုရ။အဲ့ဒီမင်္ဂလာကောင်းမှုရဲ့အကျိုးတရားကဘာတုံးဆိုရင်ယခုကပြောပြထားခဲ့တာကိုပြောင်းပြန်ပြ။ယေတိဘဝိသန္တိမတ္တိယပိတိယသမိညာပြမိညာကုလေစိတ္တပ္ပစာယိနော။ဘိင်္ဂယတော်များဟောခြင်းသာတို့ယေတိပုဂ္ဂလခြင်းပုဂ္ဂိုလ်တို့သည်မတ္တယာမိခင်ကိုလှုပ်ကြွေးကြကုန်သည်ဘွေသန္တိဖြစ်ကြပေကုန်လိမ့်မည်။ပိတယာဖခင်ကိုလှုပ်ကြွေးကြပူဇော်ကြကုန်သည်လေဘွေသန္တိဖြစ်ကြပေကုန်လိမ့်မည်။ဗာမိညာယဟန္တော်တို့ကိုပူဇော်ကြလှုပ်ကြွေးကြကုန်သည်လေဘွေသန္တိဖြစ်ကြပေကုန်လိမ့်မည်။မတ္တယာပိတယာသမိညာပြမိညာပြမင်းညာယတိသူတော်စင်တွေကိုအယုသိပြုကြကုန်သည်လေဘွေသန္တိပြုကြပဲကောင်းလိုက်မည်ကုလင်စေတပ္ပစာဤတော်ကြီးကုန်ကြီးကုန်သောပုဂ္ဂိုလ်တွေကိုအယုသိပြုကြကုန်သည်လေဘွေသန္တိပြုကြပဲကောင်းလိုက်မည်အမိကိုယုသိတဲ့ဖေကိုယုသိတဲ့အသက်ကြီးသူဂုံကြီးသူတွေကိုယုသိကြတဲ့ပူဇော်ကြတဲ့ဆိုတဲ့ပုဂ္ဂိုလ်တွေများ၍လာကြမယ်မင်္ဂလာကောင်းမှုရှိ၍ရှိ၍လာကြမယ်ဆိုရင်ဣဒံကုသလံဓမ္မသမထာယဝတိတ္တနေတိထိုမိဘဆရာသမားပူဇော်ကြတဲ့ပုဂ္ဂိုလ်တို့သည်ယရဏသုံးပါးဆရာအားပူဇော်ကြတဲ့ပုဂ္ဂိုလ်တို့သည်ဣဒံကုသလံဓမ္မဤပူဇနီးယမင်္ဂလာကောင်းမှုကိုသမထာယဆောက်တည်ကြကိုရဝတိတ္တန်ဒီကျင့်ကြပေကောင်းလိုက်မည်ပူဇနီးယမင်္ဂလာကောင်းမှုကိုစောက်တည်ပြီးတော့ကျင့်သုံးကြရဲဆိုတဲ့တေပုဂ္ဂလတုပုဂ္ဂိုလ်တို့သည်အာယုနာပိအသက်ဖြင့်၎င်းဩနိနာပိအစဉ်ဖြင့်၎င်းဒုက္ခိနာပိချမ်းသာခြင်းဖြင့်၎င်းဟောဒီတန်တိတဏိတရာတဏိတရာတိုးပွား၍လာရပေကုန်သတည်းရဏသုံးပါးဆရာသမားအားပူဇော်ရမှန်သည်ပြီးတော့ပူဇော်ကြတဲ့ပုဂ္ဂိုလ်တို့ဟာအာယုနာပိဝဋ္ဌိသန္တိဝဏိနာပိဝဋ္ဌိသန္တိဒုက္ခိနာပိဝဋ္ဌိသန္တိအသက်တန်းလည်းတိုးပွားလာကြလိမ့်မယ်ရောအစင်းအပြင်လည်းတိုးပွားလာကြလိမ့်မယ်တိုးတက်လာကြလိမ့်မယ်ကိုယ်စိတ်နှပြချမ်းသာခြင်းတို့ဖြင့်လည်းတိုးပွားလာကြလိမ့်မယ်ဒီတော့တိုးတက်တဲ့ခိဆိုတာဟာဒီမင်္ဂလာသုတ်တံအရဆိုရင်တော့တမျိုးဖြစ်တယ်ဒီကနေ့ခေသုံးကပုံကတော့တမျိုးမင်္ဂလာသုတ်တံအရတိုးတက်သောခေဆိုတာဟောဒီမင်္ဂလာတရားဒီတိုးပွားနေတဲ့ခေသည်တိုးတက်သောခေပဲမှန်ပါဗျာမင်္ဂလာတရားဒီတိုးတက်လာတဲ့ခေသည်တိုးတက်တဲ့ခေပါဗျာတိုးတက်တဲ့ခေမိမပူဇော်လို့ဆရာပူဇော်လို့ယရဏသုံးမပူဇော်ကြလို့ရဏသုံးပါးဆရာသမားမိဘများပူဇော်နေကြတဲ့ပုဂ္ဂိုလ်တွေကအသက်တမ်းပြီးတိုးတက်တယ်။ကျမ်းမာရေးတိုးတက်တယ်။စီးပွားရေးချမ်းသာရေးဒီအကုန်လုံးတိုးတက်တယ်။အဲ့လိုအသက်လည်းတိုးတက်အဆင့်လည်းတိုးတက်ကျမ်းမာရေးလည်းတိုးတက်ပညာရေးလည်းတိုးတက်အဘယ်ဘက်ကတိုးတက်ပြီးတော့လာတော့ကြောင့်ပုဇရိယမင်္ဂလာတရားတွေတိုးပွားသောခေတ်ဒီတကယ်တိုးတက်သောခေတ်ဒီလိုမှလားမင်္ဂလာကောင်းမှုတွေကြဆင်းလာတဲ့ခေတ်ဟာတော့တိုးတက်တဲ့ခေတ်လို့ဆိုလို့မဖြစ်တော်ဘူးလေမြန်နဲ့ဒုံမြန်နေနဲ့ကောင်းငယ်ပြန့်ကျင်နေပြန့်နေပါစေမင်္ဂလာတရားတွေသာမရှိကြရင်တော့အဲ့ဒါဟာကြဆုံးနေတဲ့ခေတ်ပဲမှန်ပါဗျာဒီလိုလာတယ်နော်မှန်ပါ
ဒါကြောင့်ဒီကနေ့ခေတ်ဟာဘယ်လိုခေတ်ဆိုတာဆိုတော့ဘုရားတော်ပြည်သာကိုဟာကိုသုံးသပ်ပြီးတော့ဝေမမှာပုဇနိယမင်္ဂလာမရှိရင်ကြဆုံးတဲ့ခေတ်ပုဇနိယမင်္ဂလာပြည့်စုံရင်တုတ်တဲ့သောခေတ်ပုဇနိယမင်္ဂလာမရှိရင်အသက်တန်းနေကြဆင်းလိုက်တာဆယ်နှစ်ဆိုတာဘိုးအပွားဖြစ်တဲ့ခေတ်ရောက်မယ်ဆယ်နှစ်တန်းဘာကြောင့်ရောက်တယ်လဲဆိုရင်ဒီတရားတွေပြည့်လို့ရောက်တာမှန်ပါဗျာမှန်တာအဲ့ဒီကနေအသက်တန်းရှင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 ်းပြီးတော့ကျမ်းမာခြင်းချမ်းသာခြင်းတွေတိုးတိုးလာတယ်ဆိုတာဟာမင်္ဂလာတရားတွေတိုးပွားပြည့်စုံနေကြလို့ဟုတ်ပလားမှန်ပါဗျာဒါကြောင့်ယခုနေ့ကသုတ်တံမှာဆိုထားတယ်မတရားမိခင်ကိုလှုပ်ကြွေးကြကုန်သောပိတရားဖခင်ကိုလှုပ်ကြွေးကြကုန်သောသာမင်ညာယဟန်တော်တွေကိုယုတ်သေးပြုတ်ပြီးတော့လှုပ်ကြွေးကြကုန်သောပြမင်းညာသူတော်ကောင်းတွေကိုပြုစုကြကုန်သောရည်တေပုဂ္ဂလချင်းပုဂ္ဂိုလ်တို့သည်ဘဝတန်းနှင့်ပြုတ်ပါ၍လာရပင်ကလေးမည်တေပုဂ္ဂလတို့မိဘဆရာသမားယိုသည်ပြုစုလို့ကြွေးကြတဲ့ပုဂ္ဂိုလ်တို့သည်ဤတံကုသလံဓမ္မဤပူဇနိယမင်္ဂလာကောင်းမှုဆိုတဲ့ကုသိုလ်တရားတွေကိုသမ္မာဒါယသောတိယဝတိတန်နေခြင်းကြပေကောင်းလိုက်မည်သမ္မာဒါယသောတိယဝတိတန်နေခြင်းကြပေကောင်းလိုက်မည်ဒေသံတို့ပုဇရိယမင်္ဂလာကောင်းမှုသောက်တည်ခြင်းပြုကြတဲ့ပုဂ္ဂိုလ်တို့ဤအာယုနာပြီးအသက်ဖြင့်၎င်းဝန်နေနာပြီးအစဉ်ဖြင့်၎င်းသူခေနာပြီးကိုယ်စိတ်နှစ်ပါးချမ်းသာခြင်းဖြင့်၎င်းဘောဓိတန်ဒီတဏိတရားတဏိတရားတိုးပွားပြီးလာကြပေကုန်လိမ့်လတ္တဤတိဤသောဘဂဝါပုံတော်ချုပ်ပါသခင်သဗ္ဗညောဘုရားရှင်ခေါ်တော်မြတ်သည်ကရေသည်ကောင်းစွာမသည်ဟောကြားတော်မူခဲ့ပါပေသတည်းဒီစကားရံမှာဘုရားတို့ပြိဿနှစ်ဖက်ရတယ်ပူဇော်တဲ့သူနဲ့မပူဇော်တဲ့သူလို့နှစ်ဖက်ဖြစ်သွားတယ်ဆရာနဲ့တပည့်ကြည့်လိုက်ပူဇော်တဲ့သူကဆရာမပူဇော်တဲ့တာကတပည့်ဟောရလေးနည်းနည်းပြန်လိုက်စမ်းပါပူဇော်ခံတဲ့သူကဆရာဟုတ်လားမှန်ပါပူဇော်ခြင်းကိုပြုတဲ့သူကတပည့်အဲ့ဒါမှန်တိုင်းသွားတာမှန်ပါခိတ်ကတပြည်တပြည်နှောင့်သွားတယ်အဲ့ဒါပြောင်းပြန်လန်သွားတာပူဇော်ခံရမယ်ဆရာကပူဇော်ရဲ့ပူဇော်တဲ့အဖြစ်ကိုရောက်တယ်ပူဇော်ရမယ်တပြည်တွေကပူဇော်ခံတဲ့စင်မြင့်ပေါ်ကိုတက်လာလိမ့်မယ်မှန်ပါဟုတ်လားအဲ့လိုပြောင်းပြန်ကြီးလန်သွားရင်ဆင်းသွားပြီဆယ်နှစ်ဆိုတဲ့အသက်တန်းအရှိဆုံးအဖို့ဖွားလို့ရခိတ်ကိုသွားရောအဲ့ဒီကြရဲ့အဲ့ဒါအဲ့ဒီလိုပြောင်းပြန်မလန်ကြအောင်တို့ပိသကြိုးစားကြဇာမာစွမ်းအားရှိသမျှတယောက်ပိရရနှစ်ယောက်ပိရရကိုယ်နဲ့နိစ္စရကလေးလေးတွေကိုဟုတ်လားမိမိတို့ရဲ့အိမ်တွင်းရှိတဲ့ကလေးလေးတွေကိုအိမ်တွင်းသာသနာအိမ်တွင်းသာသနာကလေးလေးတွေဒီကစားပြီးတော့ဆရာဆိုတာကျေးဇူးရှိတယ်ဆရာဆိုတာကျေးဇူးရှိတယ်ဟဲ့လားမင်းတို့လူနဲ့သူနဲ့တူအောင်ဒီဆရာတွေသင်ပေးလို့မင်းတို့တက်လာတာဒီဆရာတွေရဲ့ကျေးဇူးမမေ့ရနဲ့ကျေးဇူးကုန်ဆရာကျေးဇူးကုန်အာယုံပြုပြီးတော့အယုသေးတော့ပေးကြပစ္စည်းနဲ့မပူဇော်နိုင်တော့မှအယုသေးတော့ပေးကြဒီလိုခုတော့ဘယ်ဟုတ်မလဲတခါတည်းကျောင်းကထွက်တခါတည်းအဲ့ဒီဆရာနဲ့ဒီတပည့်ဘယ်တော့မှမျက်နှာချင်းပြန်ဆုံလို့မရတော့ဘူးတခါတည်းတောင်ကိုရီးယားနဲ့မြောက်ကိုရီးယားရန်ဖြစ်နေတဲ့တိုင်ဟုတ်လားဆရာနဲ့တပည့်ခွဲခွာပြီးဆိုတဲ့ကောရန်ဖြစ်ပြီးတော့ခွဲကြတာတချို့ကပြန်ဆုံလို့မရတော့ဘူးအဲ့ဒီလိုအစည်းပြေသွားတာ၊ကွဲသွားကြတယ်။ကဲပူဇော်တဲ့သူနဲ့မပူဇော်တဲ့သူတို့ကဲ့သို့နားလည်။မပူဇော်တဲ့သူကိုပူဇော်မိရင်ဘာဖြစ်တတ်တော့ဘုရားတို့ပရိသတ်များ။ပျက်စီးတတ်တယ်။ပူဇော်တဲ့သူကိုပူဇော်မှဘာတဲ့တော့အေးကြီးပွားတုတ်တက်လိမ့်မယ်။ဒါကြောင့်ဆိုလိုက်အောင်မိဘနှစ်ပါးမိဘနှစ်ပါးကြည်သူအားကြည်သူအားမမပူဇော်ပါမမပူဇော်ပါမိဘနှစ်ပါးမိဘနှစ်ပါးကြည်သူအားကြည်သူအားမမပူဇော်ပါမမပူဇော်ပါမိဘနှစ်ပါးမိဘနှစ်ပါးကြည်သူအားကြည်သူအားမမပူဇော်ပါမမပူဇော်ပါဆုလာမိဘနှစ်ပါးကြည်သူအားမာဘူရောဝါ
အမိရဲ့အဖရဲ့အမိအဖမဟုတ်ပေမဲ့လည်းပဲမိမိတဲ့အသက်ကြီးတဲ့ပုဂ္ဂိုလ်ရဲ့အဲ့ပုဂ္ဂိုလ်တွေဟာပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေပါပဲပူဇော်တိုက်တဲ့ပုဂ္ဂိုလ်များဒီလိုထုတ်လိုက်တယ်အဲ့ဒါပြောင်းပြန်လှန်ပြီးတော့သာသမီများကမိဘကိုပူဇော်ရမယ်အစမိဘတွေကသာသမီပြန်ပြီးတော့ပူဇော်နေကြရပြီဆိုရင်တော့အဲ့ဒီခေတ်ဟာကျဆုံးလာတဲ့ခေတ်ပြည့်စည်လာတဲ့ခေတ်ဇနိတကျရင်တော့ဒါဟာပြည့်စုံဖြစ်လိမ့်မယ်ဒီကနေ့ခေတ်လည်းပဲတပြေးတပြေးနဲ့ပြောင်းပြန်တော့နည်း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 တချို့နေရာတွေကျကျလာသာရီသမီးတွေကမိဘကိုအယူသေးပေးရမယ်အစမိဘနှစ်ပါးကသာသမီကျဘူးတော့သူတို့မျက်နှာလေးတွေကြည့်ပြီးတော့မိဘတွေစားတော့ရတာတချို့ဒကာကြီးတွေဒကာမကြီးတွေသန္ဓေဆရာတဲကောင်းဘိုးကြီးတဲ့ဘွားကြီးအသက်ကကြီးကိုစီဘွားကြီးကိုကလည်းမလုံနိုင်သားသမီးနာကြီးသမီးမျက်နှာကြီးပြီးတော့စားရတဲ့ဘဝသားတွေသမီးတွေကလည်းခက်ထံမှာကြောလိုက်တာပြည့်စုံရှင်မိဘနှစ်ပါးကိုတခါတည်းမဝရေစာပြေးကျွေးကျိန်ပေါင်းဆဲဆိုပြီးတော့ဟလာမဒရာရေစာလေးကျွေးအမိဥပအိုတွေကလည်းခိုးခိုးစရာမကြီးတော့ဒီလိုစုတဲ့စဲတဲ့သားသမီးအိမ်ပဲခိုကပ်ပြီးတော့နေကြရအလုံးတရားကြီးမတဲ့မေတ္တာရှင်ဖြစ်တဲ့မိဘနှစ်ပါးရဲ့နှလုံးသားကိုပူလောင်အောင်လုပ်တဲ့သာသမီဟာဘယ်ဘဝမှမကြည့်ပါဘူးမှန်ပါဗျာမိဘစော်ကားတယ်လို့သာမန်အားဖြင့်ပြောပေမဲ့ပရမတ္ထဓမ္မကိုအသေးစားကြီးခဲ့ခြင်းမိဘမေတ္တာကိုစော်ကားတာမှန်ပါဗျာအလုံးလေးနဲ့တဲ့မေတ္တာဓာတ်ကိုစော်ကားတဲ့ပုဂ္ဂိုလ်တွေဟာဒါကြီးပွားဖို့မရှိဘူးနော်ရှိပါဗျာဟောဒီနေ့ကဘုန်းကြီးတို့ပြောခဲ့မို့လားအဇာတတ္တုမင်းတရားကြီးသာသနာအခွင့်အရေးတွေလည်းဆုံးရှုံးနောက်ဆုံးဒဇိုင်းလုံးတပြည်လုံးကမုံပြီးတော့ဗာပြည့်တယ်ဥရိယဘာတကသူ့ကိုပြန်ပတ်တယ်ဆိုတာလေမှန်ပါဗျာဘာကြည့်သူဥရိယဘာတမင်းသားကသတ်လို့သိရတယ်ဆိုတာကြည့်အလုံးတရားမှာယေရှုကြီးမားတဲ့မိဘမေတ္တာကိုစော်ကားပြီးတော့အဖေကြီးကိုတတ်ပြခဲ့တာနဲတဲ့ပြည့်မှုကြီးမဟုတ်မှန်ပါအဲ့ဒီပြည့်မှုကြီးကနှိမ့်စေတာဇာရတတသက်လုံးသူ့စိတ်ထဲမချမ်းသာတော့ညံ့ညံ့ခဏခဏအိယာကလှန့်နေတယ်လူပေါင်းတရားလှန်တရားနဲ့ဝိုင်းထိုးတယ်တင်ပြီးတော့အိယာတွေကထထပြီးတော့អော်တယ်အဇာတတို့မင်းတရားကြီးအိမ်ပြောတော့နောက်ဆုံးကြတော့ဘာဖြစ်လဲရာဇဝပြည်ကြီးတပြည်လုံးမှာပြည့်စည်မျိုးပြုတ်တဲ့ဘဝရောက်သွားပါလားမှန်ပါဗျာ90တိတိသားကအဖေပြန်တတ်တယ်ဆိုတော့အဲ့ဒီရာဇဂျူကအမျိုးတွေမှန်ပါဗျာအဇာတတရဲ့အမျိုးတွေဇာရတရဲ့သားဥရိယဘာဒကဇာရတမင်းကြီးကိုပြန်တတ်တယ်။ဥရိယဘာဒမင်းသားကိုလည်းပဲသူ့သားကပြန်တတ်တယ်။သားကဘေးပြန်တတ်သားကဘေးပြန်တတ်နဲ့တော်လိုက်တာ90နောက်ဆုံးအဆက်လေးကြရောကိုက်အဖေတတ်တဲ့မင်းမျိုးတော့မထရပဲကောင်းတယ်ဆိုတက်ပြီးကတော်လန်လိုက်ကြတာဇာရတတို့ရဲ့မျိုးဟာရာဇဂျုံမှာပြုတ်ရောမလားပြုတ်ရောပါရာဇုံပြည်ကြီးလည်းပဲပြည့်စည်ရောမလားရာဇယုတ်ပြည်ကြီးလည်းပဲပြည့်စည်သွားတယ်ဇာတသက်တို့ရဲ့အမျိုးတွေဟာလည်းပဲတခါတည်းပြုတ်ပြုတ်ပြုံးသွားတယ်နော်မှန်ပါဗျာဒါဟာပါလေလို့ဆိုလို့ရှိရင်ခုပြောခဲ့တဲ့မင်္ဂလာကောင်းမှုပြည့်စည်ခြင်းရဲ့အကြောင်းပဲမှန်ပါဒီမင်္ဂလာတွေဘာကြောင့်ပြည့်လဲဆိုတော့လူမိုက်နဲ့ပေါင်းတာကစခဲ့တယ်ဘယ်ကစလူမိုက်နဲ့ပေါင်းတာကစပါဗျာလူမိုက်နဲ့ပေါင်းတော့လူမိုက်ဓာတ်တွေကူးပြီးတော့ပန္တိတသေဝနမင်္ဂလာလည်းပြည့်ပုဇနိယမင်္ဂလာလည်းပြည့်ဆဲတိုက်ကြီးမင်္ဂလာတွေတခုပြီးတခုပြည့်စည်လိုက်တာဟာဘဝမှာဆုံးရှုံးပြီးတော့လောကဘုံမြင်ငရဲဦးရောက်တဲ့အထိပဲဟုတ်လားမှန်ပါဗျာအေးဒါကြောင့်မိဘနှစ်ပါးကြည်သူအာမမပူဇော်ပါမိဘကမစော်ခါနဲ့မိဘနှစ်ပါးကြည်သူအာမမပူဇော်ပါနောက်ပြီးတော့တခါလာမယ်ဆိုရလိမ့်မယ်သိက္ခာ3ပါးသိက္ခာ3ပါးကျင့်သူအာကျင့်မမပူဇော်ပါမမပူဇော်ပါသိက္ခာ3ပါသိက္ခာ3ပါကျင့်သူအားကျင့်သူအားမမပူဇော်ပါမမပူဇော်ပါသိက္ခာ3ပါသိက္ခာ3ပါကျင့်သူအားကျင့်သူအားမမပူဇော်ပါမမပူဇော်ပါဆိုလိုက်သိက္ခာ3ပါကျင့်သူအားမမပူဇော်ပါသိက္ခာ3ပါးသီလသမာဓိပညာဒါသိက္ခာ3ပါးခေါ်တယ်သီလကျင့်သုံးနေတဲ့ပုဂ္ဂိုလ်များတွေ့ကြဩသီလကျင့်နေတယ်ဟဲ့
အသက်အရွယ်ငယ်ပင်ငယ်ညာတော်လည်းပဲသီလဂုဏ်ကိုအာရုံပြုပြီးတော့ထိုပုဂ္ဂိုလ်များပူဇော်လိုက်ကြ။သမာဓိအလုံးအာထုံနေတဲ့ပုဂ္ဂိုလ်တွေ့ရင်လည်းအသက်ငယ်ပင်မဲ့လည်းဩသမာဓိဂုဏ်ရှိတယ်ဟဲ့ပူဇော်လိုက်ကြ။ဝိပဿနာခြင်းစဉ်အာထုံနေတဲ့ပုဂ္ဂိုလ်တွေ့ရင်ငယ်ရွယ်တဲ့ပုဂ္ဂိုလ်ကလေးပြင်းပြင်းလင်းလင်းသာဩတရားအာထုံနေကြပြီတဲ့ဟဲ့။ထိုပုဂ္ဂိုလ်တို့ရဲ့ဝိပဿနာပညာဂုဏ်အာရုံပြုပူဇော်လိုက်ကြ။သီလသမာဓိပညာသိခါသုံးပါးကြည်ကြံကြိုကိုအထုံနေတဲ့ပုဂ္ဂိုလ်ဆိုရင်ငယ်တဲ့ပုဂ္ဂိုလ်ပဲဖြစ်နေကြတာပူဇော်တတ်ပြီအဲ့ဒီပုဂ္ဂိုလ်မျိုးကိုပူဇော်ရမယ်ဒါကြောင့်သိခါသုံးပါးကြည်သူအမမပူဇော်ပါဟုတ်လားမှန်ပါဗျာဖယားပစ္စည်းကဗုဒ္ဓယဟန္တာဆိုတာကတော့အထက်တန်းကျတဲ့ပူဇော်ခံတဲ့ပုဂ္ဂိုလ်ကြီးတွေပြောစရာသူတို့ကသိမလို့ဘုရားပရိသတ်နဲ့နေစဉ်ထိတွေ့နေတာကတော့ယခုပြောတဲ့ပုဂ္ဂိုလ်တွေပဲမှန်ပါဗျာယရဏသုံးပါးဆရာအာမမပူဇော်ပါနေစဉ်ထိတွေ့နေတာကမိဘနှစ်ပါးကြီးသူအာမမပူဇော်ပါတခါတည်းရန်တွေ့တတ်တာကသိခာသုံးပါးကျင့်သူအာမမပူဇော်ပါလို့ဣဇာဘိုက်သုံးဘိုက်တို့ဖြင့်ပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်များတို့ပရိသတ်ရဲ့နှုတ်ထဲရောက်ပြီနော်ဟုတ်ပါပါခင်ဗျာပူဇော်ခံတဲ့ပုဂ္ဂိုလ်တွေနားလည်ပြီတော့ပူဇော်ခံတဲ့ပုဂ္ဂိုလ်များအားဘယ်နည်းပူဇော်ကြရမလဲပူဇော်ရမယ်နည်းကိုယ်တကဘုန်းကြီးတို့ယေရှုရဲ့ဒိသကံဆိုတော့ပြောသလိုလက်အုပ်နဲ့ပဲပူဇော်ရမလားဆိုတော့ဆိုကြပါပစ္စည်းတရားပစ္စည်းတရားဤနှပါဤနှပါတအားပူဇော်ပါတအားပူဇော်ပါပစ္စည်းတရားပစ္စည်းတရားဤနှပါဤနှပါတအားပူဇော်ပါတအားပူဇော်ပါပစ္စည်းတရားပစ္စည်းတရားဤနှပါဤနှပါတအားပူဇော်ပါတအားပူဇော်ပါဆိုပစ္စည်းတရားဤနှပါပစ္စည်းတရားပစ္စည်းတရားဤနှပါတရားပူဇော်ပါပစ္စည်းတရားဤနှပါတရားပူဇော်ပါပစ္စည်းတရားဆိုတော့ပစ္စည်းနဲ့ပူဇော်ခြင်းတရားနဲ့ပူဇော်ခြင်းဘယ်နှမျိုးလဲနှမျိုးပါခင်ဗျာစာပေကတော့အာမိသပူဇာဓမ္မနုဓမ္မပฏิပတ္တိပူဇာလို့ဒီလိုပြောတယ်အဲ့ဒီဓမ္မနုဓမ္မပฏิပတ္တိပူဇာကို300နှုတ်ရတာခဲ့ရင်ဓမ္မပူဇာလို့ပြောလိုက်ပစ္စည်းနဲ့ပူဇော်တယ်တရားကျင့်ပြီးတော့ပူဇော်တယ်အဲ့ဒီနှမျိုးတစ်မျိုးမျိုးနဲ့ပူဇော်ကြရမယ်လို့မှတ်ပါ